ကောင်းတဲ့သူတွေအပေါ်မှာလည်းကောင်းပါမကောင်းတဲ့သူတွေအပေါ်မှာလည်းကောင်းပါဒါမှကောင်းတာရမှာယူသားတဲ့သူတွေအပေါ်မှာယူသားပါမယူသားတဲ့သူတွေအပေါ်မှာလည်းယူသားပါဒါမှယူသားမှုဆိုတာရမှာကျမချင်းဟာအကြီးဆုံးပိုင်ဆိုင်မှုအစဉ်အဆက်မပြတ်လှုပ်ဆောင်ခြင်းကယတနာကိုကိုကိုယုံကြည်ခြင်းကအကြီးမားဆုံးသင်ငယ်ချင်းတရားအကောင်းဆုံးသောတိုက်ခိုက်ရေးသမားတွေဟာဒေါသဖြစ်တတ်တဲ့လူတွေမဟုတ်ဘူးတခြားသူတွေကိုဆရာတဆုဖြစ်အောင်လုတ်ပေးတာကတမာမှုဖြစ်ပြီးတော့မှကိုကိုကိုဆရာတဆူဖြစ်အောင်လုတ်တာကစစ်မှန်တဲ့စွမ်းအားဖြစ်တယ်အချင်းစရိုက်ကိုချမ်းသာကြွယ်ဝမှုကဖျက်ဆီးနိုင်တယ်ငြိမ်နေတဲ့ရည်ဒီဟာပို့ပြီးတော့နှက်တယ်မင်းကိုမင်းလက်ခံလာရင်တလောကလုံးကမင်းကိုလက်ခံလိုက်မယ်နတ်နေတဲ့ချစ်ချင်းကိုခံစားရတာစီကနေပြီးတော့တမာမှုတွေရနိုင်တယ်ငက်နဲ့နင်းနေတယောက်ယောက်ကိုချစ်တာစီကလည်းခွန်အားတွေရနိုင်တယ်ဘုဒ္ဓကယရနာပဲလေးချင်းမှုကတော့ယတနာတိုက်ကိုဖွဲ့နိုင်တဲ့တော့တချောင်းပဲတခြားသူကိုအောင်နိုင်တဲ့သူဟာတန်မာတဲ့သူဖြစ်တယ်ကိုကိုကိုအောင်နိုင်တဲ့သူဟာကြီးမားတဲ့သူဖြစ်တယ်တခြားသူတွေလွယ်တာတွေလုပ်နေတဲ့အချိန်မှာကိုကခက်ခဲတာတွေလုပ်ပါတခြားသူတွေကတေးတဲ့အရာတွေလုပ်နေတဲ့အချိန်မှာကိုကကြီးမားတာတွေလုပ်ပါမိုင်းထောင်ချီတဲ့ခရီးတစ်ခုကိုခြေလန်းတလန်းနဲ့ပဲစပါလေဘသူကိုမှမယုံတဲ့သူဟာမယုံကြည်ရတဲ့သူလည်းဖြစ်နိုင်တယ်ဘဝဆိုတာတဘာဝတရားနဲ့အဆက်မပြတ်ပြောင်းလဲနေတဲ့အရာတွေနဲ့ဆုထားတဲ့စီရီကြီးတစ်ခုပဲသူ့ကိုမတွန်းလှန်ပါနဲ့ဝမ်းနည်းမှုတွေဖန်ပြီးပြီးသားဖြစ်နိုင်တယ်တခြားသူတွေကိုချစ်လိုက်တာအကူအညီပေးလိုက်တာဟာတခြားသူတွေကအချစ်ခံဂရုစိုက်ခံရလိုက်ရုံနဲ့မဟုတ်ပဲကိုယ့်ရဲ့ငြိမ်းချမ်းမှုနဲ့ပျော်ရွှင်မှုကိုလည်းတိုးတက်လာစေဖို့အခွင့်အရေးပေးတယ်ဥပ္ပကံပြုဖို့လေ့လာပါအဲ့ဒါကပျော်ရွှင်မှုရဲ့လေးဝက်ချက်ပဲတခြားသောလူသားတွေဟာလည်းဒုနဲ့အတူတူပါပဲဆိုတာသိရင်သိကောင်းမယ်သူတို့လည်းဒုလိုပဲအတူတူမွေးဖွားကြတယ်သူတို့လည်းတို့လိုပဲအတူတူတည်ကြတယ်အဲ့တော့အသက်ရှင်နေတော့မှကျွန်တော်တို့တွေတငယ်ချင်းတွေလိုတယောက်နဲ့တယောက်ယုံကြည်ပြီးတော့ပေါင်းသင်းဆက်ဆံလို့ရရင်သိကောင်းပါပဲတခြားသူတွေရဲ့စိတ်ကိုချစ်ချင်းမြတ်တာနဲ့ပဲပြောင်းလဲလို့ရမှာဒေါသနဲ့ပြောင်းလဲလို့ရမှာမဟုတ်ဘူးကောင်းတဲ့လှုပ်ဆောင်ချက်တွေကိုဆက်တိုက်လုပ်နိုင်မှုအကောင်းမြင်တဲ့အတွေ့အကြုံကိုတိုးပွားအောင်လုပ်ရမယ်နေတိုင်းအိယာထထချင်းတွေးရမှာကငါအသက်ရှင်ခွင့်ရနေတဲ့အတွက်သိကိုယ်ကံကောင်းတယ်တံမိုးရှိတဲ့လူသားဘဝကိုရရတာလဲသိကိုယ်ကံကောင်းတယ်ငါတို့တွေကိုမဖြုံးပြီးတော့ဘူးလို့ပြောရမယ်တွေးရမယ်
လူတိုင်းမှာအတွေးတွေရဲ့စွမ်းအားတွေရှိနေတာပဲအဲ့ဒီတော့မင်းမှာလိုအပ်တာမရှိဘူးမင်းမှာစိတ်စွမ်းအားရှိရင်အားလုံးကိုပြောင်းလဲနိုင်တယ်ဥပိ္ပခာပြုနိုင်မှုတော်တော်လေးကိုအားတင်းပြီးတော့စူးစမ်းရလိမ့်မယ်ဒါပေမဲ့ဥပိ္ပခာပြုလိုက်နိုင်ရင်ပျော်ရွှင်မှုမြန်မြန်ရလိမ့်မယ်အဲ့ဒီပျော်ရွှင်မှုကိုမင်းလိုက်ရှာနေစရာမလိုတော့ဘူးဘဝမှာတကယ်ခက်ခဲကြမ်းတမ်းတဲ့အရာနဲ့တွေ့တဲ့အခါနီလန်နှစ်မျိုးနဲ့တုံ့ပြန်လို့ရတယ်မျိုးလင်းချက်တွေပျောက်ဆုံးနေရင်လည်းကိုကိုကိုအနှောင့်ယှက်ပြီးဒုက္ခပေးနေတဲ့အလေးချင်းတွေနဲ့နေလိုက်တာ ਨੇ အဲ့ဒီအခက်ခဲကိုစိန်ခေါ်ရင်းနဲ့ကိုယ့်ရဲ့အတွင်းကတာမာမှုကိုပေါ်ထုတ်လိုက်တာ ਨੇ ဖြစ်ပါတယ်တခြားသူတွေကိုပျော်ရွှင်စေခြင်းရင်ဂယုဏကိုကျင့်သုံးပါမင်းပျော်ရွှင်ခြင်းရင်လည်းဂယုဏကိုပဲကျင့်သုံးပါအသက်ရှူသွင်းလိုက်တဲ့အခါမှာကိုကိုကိုချီးမြှောက်ပါအသက်ရှူထုတ်လိုက်တဲ့အခါမှာတခြားသူတွေကိုချီးမြှောက်ပါတခါတည်းမှာတချို့သောသူတွေကတခုခုကိုဝင်ပြောလိုက်ပြောမှအထင်ကြီးခံရမှုကိုဖန်တီးတယ်တချို့သောသူတွေကတော့ခဏလေးငြိမ်ငြိမ်လိုက်ပြောမှအကြီးမားဆုံးအထင်ကြီးမှုတွေကိုခံရဖို့ဖန်တီးလိုက်တယ်တခြားသူတွေစီကအပြုံးကိုရကြည့်ကိုကအရင်ဆုံးအပြုံးလေးပေးလိုက်ပါတည်ငြိမ်တဲ့စိတ်ဟာအတွင်းတမ်းမာမှုကိုကိုကိုယုံကြည်မှုကိုယူလာပေးတယ်အဲ့ဒါကြောင့်မလို့တည်ငြိမ်ခြင်းဟာကောင်းတဲ့ကျမ်းမာရေးအတွက်အရန်ကိုအရေးကြီးတယ်မင်းကိုမလေးစားတဲ့သူတွေနဲ့ဝိုင်းရံနေတာထက်စာရင်တယောက်ထဲနေတာကပိုပြီးတော့အဆင်ပြေလိမ့်မယ်မနေ့ကခြေလန်းတလန်းပဲလို့တယ်ဒီနေ့တော့ခြေလန်းတလန်းစာပူနီးသွားပြီဆက်သွားပါပန်းနိုင်ရောက်တော့မယ်ဩလူတိုင်းရုန်းကန်နေရပါလားဆိုတာကိုနားလေခြင်းဟာကျင်နာမှုရဲ့အစပဲအချင်းတဝက်လောက်ကိုဒုဒရီဟာကိုပိုင်ပြဿနာတွေကိုပဲကိုဖန်တီးမိတယ်အတားနဲ့နှလုံးသားရဲ့ကြားထဲကကွာခြားချက်ကိုသိသွားရင်ဒီပြဿနာကိုဖြေရှင်းလို့ရပြီ ပြည့်စုံတဲ့လူဆိုတာမရှိဘူးတို့တွေအမားတွေလုပ်တယ်အမားတွေပြောမိတယ်တို့တွေလဲကြတယ်တို့တွေပြန်ထတယ်တို့တွေဆက်လျှောက်တယ်တို့တွေအသက်ရှင်တယ်အားလုံးအတွက်ဂျေဇူးတင်ပါ။ဘာကြောင့်လဲဆိုတော့အားလုံးဟာကိုယ့်ကိုသင်ငန်းစာတစ်ခုခုပေးနေလို့ပဲ။တူရီဟာညင်းပယ်ခံရမှာကိုကြောက်တယ်။အာယုံစိုက်မှုကိုရကြတယ်။ကိုယ့်အတွေးတွေအားလုံးကိုမယုံပါနဲ့။မင်းရဲ့ဘဝကိုပြောင်းလဲဖို့မင်းရဲ့ဦးစားပေးတွေကိုအရင်ပြောင်းလဲရမယ်ကောင်းတဲ့နေ့လားဆိုးတဲ့နေ့လားကွာခြားချက်ကတော့မင်းရဲ့စိတ်သဘောထားပဲအမှားတွေကိုမေ့ပြီးတော့သင်ငန်းစာတွေကိုပဲတတိယပါအ
င်မြင်တဲ့သူတွေဟာပါရမီရှိလို့မဟုတ်ဘူးအလုံးကြိုးစားခဲ့ပြီးအောင်မြင်အောင်တမင်တကာလှုပ်ခဲလို့ဖြစ်တယ်မင်းစီမှာရှိနေတာတွေဟာမင်းရဲ့ကြီးကျယ်ခံနာမှုမဟုတ်ပဲမင်းပေးတာတွေသာမင်းရဲ့ကြီးကျယ်ခံနာမှုဖြစ်တယ်ပြောနေတာတွေကိုရက်ပြီးတော့အခုစလုပ်တော့မင်းရဲ့ခံစားမှုအကောင်းဆုံးအချိန်မှာအကောင်းဆုံးအလုပ်တွေကိုမင်းလုပ်တယ်အဲ့ဒီတော့မင်းရဲ့စိတ်နဲ့ခန္ဓာကိုယ်ကိုဂရုစိုက်ပါမင်းရဲ့စိတ်ကကန်းနေရင်မင်းရဲ့မျက်လုံးတွေကအလကားပဲအသုံးမဝင်ဘူးမင်းရဲ့ဖောက်ထွင်းသိမြင်နိုင်မှုကိုယုံပါသူကဘယ်တော့မှမလိမ်ဘူးတချို့လူတွေကစစ်မှန်တယ်တချို့လူတွေကကောင်းတယ်တချို့လူတွေကအတုတွေဖြစ်တယ်တချို့လူတွေဟာအတုလုပ်တဲ့နေရာမှာသိတ်ကောင်းတယ်သိတ်တော်တယ်လေချောင်းရဲ့ဥတီချက်ကိုမပြောင်းလဲနိုင်ဘူးငါရဲ့ရွက်ကိုထိမ့်ညှိပြီးပန်းနိုင်အောင်ရောက်အောင်ငါကိုယ်တိုင်သွားနိုင်တယ်လူတွေကိုကိုစိတ်ဖြစ်အောင်လုပ်လို့အဖြစ်မတင်ပါနဲ့သူတို့စီကမျောလင်ထားတဲ့ကိုကိုကိုပဲအဖြစ်တင်ပါမင်းရဲ့အထဲကနေပြီးတော့အခု၃ခုကိုသိထားတဲ့သူကယုံကြည်တတ်တဲ့သူပဲမင်းရဲ့အပြုံးနေရဲ့နောက်ကနာကျင်မှုဒေါသတွေရဲ့နောက်ကအချစ်တွေတိတ်ဆိတ်ငြိမ်သက်မှုတွေရဲ့နောက်ကအကြောင်းရင်းတွေလူတယောက်ကိုတန်တရားမရှိဘဲအကျွင်းမဲ့ယုံကြည်နေပြီဆိုရင်နောက်ဆုံးမှာနှစ်ခုတည်းကတစ်ခုရမယ်တစ်ဘဝအတွက်လူတယောက်နဲ့နှစ်ဘဝအတွက်သင်ခန်းစာတစ်ခုယုံကြည်မှုဆိုတာစကလုံးတစ်လုံးနဲ့ပဲပြောဖို့တစ်စက္ကန့်ပဲကြာတယ်။တက်တည်ပြဖို့အတွက်တဘောအလုံးကြာမယ်။ပြန်ဆဖို့မကြောက်ပါနဲ့။ဒီဒီချိန်တော့နာကျင်မှုကလည်းမဆပဲနဲ့အတွေ့အကြုံတွေကပဲဆလိုက်ပါတော့။အဲ့ဒါဟာမပွင့်ဘူးဆိုရင်အဲ့ဒီတကားကမင်းရဲ့တကားမဟုတ်ဘူးတခါတည်းမှာအဆိုးဆုံးအတိတ်ရှိခဲ့တဲ့လူတွေကအကောင်းဆုံးအနာဂတ်တွေကိုဖန်တီးနိုင်တယ်လူတယောက်ပြောလိုက်တဲ့စကားကြောင့်မင်းအရှုံးမပေးလက်မလျှော့လိုက်ပါနဲ့အဲ့ဒီစကားသံတွေကိုစိတ်ဓာတ်မြင့်တင်ရေးစကားသံအဖြစ်ပြောင်းပြီးတော့ပို့ပို့ကြိုးစားလိုက်စမ်းပါတရကြရင်မင်းနှလုံးခုန်တာရက်သွားမှာပဲအဲ့ဒီချိန်ကြရင်မင်းရဲ့အကြောက်တရားတွေကအရေးမကြီးတော့ဘူးအရေးကြီးတာကမင်းဘလို့အသက်ရှင်နေထိုင်ခဲ့တယ်လဲဆိုတာပဲကျိုးစားရုံးကံမှုမရှိရင်တိုးတက်မှုလည်းမရှိနိုင်ဘူးမင်းပင်ပန်းနေတယ်ဆိုတာငါသိပါတယ်မင်းလူရောစိတ်ရောလွမ်းနေနေတာကိုလည်းငါသိပါတယ်ဒါပေမဲ့မင်းဆက်သွားမှရမယ်နော်မိုးရွာနေတဲ့အချိန်မှာတက်တန့်ကိုရှာပါမောင်နေတဲ့အချိန်မှာကျေတွေကိုရှာပါမင်းလူတယောက်တော့အချိန်တိုင်းအားနေအောင်မလုပ်ပါနဲ့ဒါမှမဟုတ်ရင်မင်းရဲ့အရေးပါမှုတွေပျောက်သွားလိမ့်မယ်နော်
ငါရဲ့စိတ်ငြင်းချမ်းမှုကိုငါရဲ့ဒေါသကလွဲလို့ဘယ်သူမှမဖျက်ဆီးနိုင်ဘူး။ကုလူဆက်ဆံမှုမရှိရင်ဆက်ဆံရေးဆိုတာမရှိနိုင်ဘူး။လေးစားမှုဆိုတာမရှိရင်အချစ်ဆိုတာလည်းမရှိနိုင်ဘူး။ယုံကြည်မှုမရှိရင်ရှေ့ဆက်သွားဖို့လည်းအကြောင်းမရှိတော့ဘူး။ဆက်ဆံရေးဆိုတာအောင်မာလာကြမာလာဆိုတဲ့စာမွေးမဟုတ်ဘူးရှုံးမာလာနိုင်မာလာဆိုတဲ့ပြိုင်ပွဲလည်းမဟုတ်ဘူးကိုထက်တခြားသူတယောက်ကိုပို့ပြီးတော့ဂယုစိုက်တယ်ဆိုတဲ့ခံစားချက်တစ်ခုပဲအဲ့ဒါကိုပေါင်းသင်းဆက်ဆံရေးလို့ခေါ်တာမိရဲ့အပြုံးတွေတဲကနေပြီးတော့မိရဲ့ဝမ်းနေမှုကိုမြင်နိုင်တဲ့လူတယောက်ကိုတွေ့ရင်မင်းဘဝတွေကနေထွက်ခွင့်မပြုနေလို့အချစ်ကမင်းအဆင်သင်းမဖြစ်သေးတဲ့အချိန်မှာရောက်လာပြီးတော့အလိုအဆုံအချိန်မှာတော့ထွက်သွားတတ်တယ်နော်လူတွေကမင်းရဲ့နေရာကိုအစားထိုးနိုင်တဲ့သူမရှိမှမင်းကိုလွမ်းကြမှာဒေါသစိတ်နဲ့လက်စားချေလိုတဲ့စိတ်ကတခြားလူကိုအပြစ်ပေးရမရောက်ပဲကိုယ့်ကိုယ်ကိုအပြစ်ပေးရရောက်တတ်တယ်မင်းဘဝကိုပြောင်းလဲပေးမဲ့လူတစ်ယောက်ကိုရှာနေရင်မင်းမှန်တဲ့ကိုကြည့်လိုက်ပါသူပဲမင်းကိုပြောင်းလဲပေးမဲ့သူဟာသူပဲအကောင်းဆုံးလက်စားချေမှုကတော့ပျော်ပျော်ရွှင်ရွှင်နေပြီးတော့ဆက်သွားလိုက်ခြင်းပဲမင်းကိုနာကျင်အောင်လုပ်ခဲ့တဲ့အရာတွေကိုမေ့လိုက်ပါဒါပေမဲ့အဲ့ဒီနာကျင်ခံစားရတာဒီတွေကရလိုက်တဲ့သင်ခန်းစာဆိုတော့မမေ့ပါနဲ့ဆိုးရွားတဲ့ပေါင်းသင်းဆက်ဆံရေးကကောင်းတဲ့လူတွေကိုပြောင်းလဲနိုင်တယ်နှလုံးသားဆိုတာကြည်ကွဲဖို့လှုပ်ထားတဲ့အရာပဲရိုးသားခြင်းမှာအကောင်းဆုံးသောအဆုံးသက်ရှိတယ်အားလုံးကိုချစ်ပါလူနင်းနေကိုပဲယုံပါလူတိုင်းကတော့စစ်တယ်ဒါပေမဲ့အမှန်တော့မဟုတ်ကြဘူးသူတို့မင်းကိုထားသွားတဲ့ပုံစံကသူတို့အကြောင်းကိုအာလုံးပြောပြသွားတာပဲလူတယောက်ကမင်းကိုစိုးစိုးရွာရွာဆက်ဆံခွင့်ကိုမင်းမပြုပါနဲ့ဘာကြောင့်လဲဆိုတော့မင်းကသူတို့ကိုချစ်လို့ပဲလန်ခွဲချင်းဆိုတာကွဲသွားတဲ့မှန်တစ်ချက်လိုပါပဲကိုကိုကိုအနာခံပြီးတော့ဆက်နေတာထက်ဒီအတိုင်းထားလိုက်တာပိုပြီးတော့ကောင်းပါတယ်တခါတလေမှာကောင်းတဲ့အရာတွေပျောက်ဆုံးသွားတယ်ဆိုတာပိုကောင်းတဲ့အရာတွေရောက်လာတော့မယ်ဆိုတဲ့သဘောပဲကိုကိုတာမန်လူအတိုင်းဆက်ဆံတဲ့သူကိုမချစ်မိပါစေနဲ့အောင်မြင်မှုဟာပျော်ရွှင်မှုရဲ့တော့ချက်မဟုတ်ဘူးပျော်ရွှင်မှုဟာအောင်မြင်မှုရဲ့တော့ချက်တစ်ခုဖြစ်တယ်ကိုကြိုက်တာကိုလုပ်နေခြင်းဟာလွတ်လပ်မှုပဲကိုလုပ်နေတဲ့အလုပ်ကိုကြိုက်တာဟာပျော်ရွှင်မှုပဲမင်းစီမှာငွေနဲ့ဝယ်လို့မရတဲ့အရာတစ်ခုခုမရှိသေးသဖြင့်မင်းမချမ်းသာသေးဘူးပြုံးလိုက်ခြင်းဟာနာကျင်မှုကိုရှောင်လွှဲဖို့အကြောက်တရားကိုနင်းချေဖို့နဲ့ပြဿနာတိုင်းကိုရင်ဆိုင်ဖို့အကောင်းဆုံးသောနည်းလမ်းဖြစ်တယ်
င်းကိုစိတ်မကောင်းဖြစ်စေတဲ့ဘယ်ရာမဆိုမင်းမေ့လိုက်မင်းကိုပြုံးစေတဲ့ဘယ်အရာကိုမဆိုမင်းသိမ့်ထားလိုက်ပါကိုကိုကိုအမြဲတမ်းစစ်မှန်အောင်နေပါ။ဘာကြောင့်လဲဆိုတော့မင်းအပေါ်မှာအမြဲတမ်းစစ်မှန်တဲ့လူတိတ်နေနေလူဖြစ်တယ်။စိတ်ကူးရင်မှာအစီစဉ်ဆွဲပါ။အခုလုပ်ပါ။အဆုံးကျရင်မယူလိုက်တဲ့အခွင့်အရေးတွေအတွက်ပဲမင်းနောင်တရနေရမှာ။နီလန်အဟောင်းတွေကတကားအစ်စ်တွေကိုမဖွင့်နိုင်ဘူးကိုကိုချစ်တဲ့သူတယောက်ကိုပြောသလိုကိုကိုကိုလည်းစကားတွေပြောပါကိုကိုရွေးချယ်တဲ့သူကိုပဲရွေးချယ်ပါယုံကြည်မှုဆိုတာအမြဲတမ်းမှန်ကန်နေရာကနေလာတာမဟုတ်ဘူးမှားသွားမှကိုမကြောက်ချင်းကလာတာတနေ့နေ့လားဒီနေ့လားမင်းရဲ့ရွေးချယ်မှုအတိုင်းပါပဲလေရည်မှန်းချက်ကြီးကြီးထားစူးစားဖြစ်အောင်လုပ်လှုပ်ဆောင်ချက်မရှိတဲ့နေရာမှာပြောင်းလဲမှုဆိုတာမရှိဘူးမပြီးမြောက်ခင်အချိန်ထိအောင်မဖြစ်နိုင်ဘူးလို့မင်းထင်ကောင်းထင်နေလိမ့်မယ်မဖြစ်နိုင်ဘူးလို့ပုံပေါ်နေလိမ့်မယ်မင်းစူးစမ်းတာကိုရက်လိုက်မှမင်းကြာရှုံးသွားတာကောင်းတဲ့အရာတွေကစောင့်နေတဲ့သူစီလာမှာမဟုတ်ဘူးအဲ့ဒီအတွက်အဲ့ဒီအရာအတွက်ကြိုးစားနေတဲ့သူတွေစီလာမှာမင်းဘဝရဲ့တက်တန်းကိုတငယ်ချင်းဘလောက်ရှိသလဲဆိုတာနဲ့ပဲရည်တွက်ပါဘယ်နှစ်နှစ်နေထိုင်ပြီးပြီလဲဆိုတာနဲ့မရည်တွက်ပါနဲ့အပြုံးတွေကိုရည်တွက်ပါမျက်ရည်တွေကိုမဟုတ်ပါဘူးနားလည်မှုဆိုတာဘူတုတ္တထက်ပို့ပြီးတော့နဲ့နေတယ်မင်းကိုသိတဲ့လူတွေအများကြီးရှိပါလိမ့်မယ်ဒါပေမဲ့မင်းကိုနားလည်တဲ့သူကတော့နည်းနည်းပဲရှိလိမ့်မယ်ကဘာကြီးပေါ်မှာမင်းပိုင်တာဘာမှမရှိဘူးမင်းဘေးမှာဝိုင်းနေတဲ့အရာအလုံးဟာလည်းယာယီပါပဲမင်းရဲ့နှလုံးသားထဲမှာရှိတဲ့ချစ်ချင်းမေတ္တာတွေကပဲအမြဲတမ်းတည်ရှိနေမှာပါကောင်းမှရှိတယ်အလှဆုံးအရာတွေကိုမင်းမမြင်နိုင်ဘူးထိတွေ့လို့လည်းမရနိုင်ဘူးသူတို့ကိုနှလုံးသားနဲ့ခံစားမှရမယ်ရန်သူမရှိဖို့ချစ်တတ်ရမယ်လူတယောက်စီမှာကောင်းတဲ့အရာတစ်ခုကောင်းတဲ့အချက်တစ်ခုကိုတွေ့လိုက်တဲ့အခါအဲ့ဒီကောင်းတဲ့အချက်ကိုမင်းသူ့ကိုတွားပြပြလိုက်ပါမင်းအတွက်စက္ကန့်ပဲကြာပါလိမ့်မယ်သူ့အတွက်တော့ဘဝတသက်တာပျော်ရွှင်နေလိမ့်မယ်မင်းမှတ်ထားရမှာကအကြီးအမားဆုံးသင်ခန်းစာတွေဆိုတာအဆိုးဆုံးအချိန်တွေနဲ့အဆိုးဆုံးအမှားတွေစီကလာတာဆိုတာပဲဘဝနဲ့အချိန်ဆိုတာအကောင်းဆုံးဆရာတွေပါဘဝကအချိန်ကိုအကောင်းဆုံးသုံးချဖို့သင်ပေးတယ်လို့အချိန်ကလည်းဘဝရဲ့တန်ဖိုးတွေကိုသင်ပေးတယ်အတ္တမဆုံးလက်သီးဆုပ်လည်းပြည်နိုင်တယ်အကြီးအကျယ်ဆုံးစိတ်လည်းရှုပ်ထွေးနိုင်တယ်အကြီးအမားဆုံးနှလုံးသားလည်းအသေးကွင်းနိုင်တယ်အဲ့ဒီတော့အမြဲတမ်းကျင်နာပါကိုယ့်ရဲ့ကိုယ်ပိုင်အတန်ကိုအသုံးပြုနိုင်လောက်အောင်ပြောင်ပြောင်တင်းတင်းနေထိုင်ပါကိုယ့်ရဲ့နှလုံးသားရဲ့အတန်ကိုနားထောင်နိုင်လောက်အောင်ရဲရင်ပါ
ကိုယ်စိတ်ကူးထားတဲ့ဘဝထဲမှာနေနိုင်လောက်အောင်တတ်မှာပါ တငယ်ချင်းကောင်းတယောက်ဆိုတာအကောင်းဆုံးအရာတွေတဲကတစ်ခုဖြစ်ပြီးတော့မင်းရနိုင်တဲ့အရာတစ်ခုလည်းဖြစ်တယ်။မင်းလည်းအကောင်းဆုံးအရာဖြစ်နိုင်တယ်။ကဘာပေါ်ကအံ့ဩစရာကောင်းလောက်အောင်နေရာတွေကတော့တယောက်ယောက်ရဲ့အတွေးရှိတဲ့နေရာနဲ့နှလုံးသားတည်းပဲဖြစ်တယ်။တငယ်ချင်းကောင်းတွေဆိုတာကြယ်တွေနဲ့တူတယ်အမြဲတမ်းတော့မြင်တွေ့နေရမှာမဟုတ်ပေမဲ့သူတို့အဲ့ဒီနေရာမှာအမြဲတမ်းရှိနေတာကိုတော့မင်းသိနေလိမ့်မယ်မင်းမှာရှိတဲ့အရာတွေကိုချစ်တဲ့အခါမှာတော့မင်းလိုအပ်တဲ့အရာတွေအားလုံးရှိသွားတာမင်းဟာတခိုးတယောက်ကိုတော့အင်ကိုဘယ်တော့မှဖိတ်ခေါ်မှာမဟုတ်ပါဘူး။အဲ့ဒီတော့မင်းရဲ့ပျော်ရွှင်မှုတွေကိုခိုးယူနိုင်တဲ့အတွေးတွေကိုလည်းမင်းရဲ့စိတ်ထဲဝင်ခွင့်မပြုလိုက်ပါနဲ့။ဘဝဆိုတာကောင်းတဲ့အရာတွေကိုလိုက်ရှာနေရမှာမဟုတ်ဘူး။ကောင်းတဲ့အရာတွေကိုဖန်တီးပြီးတော့ယူရမှာ။အမှန်တရားဆိုတာခွဲစိတ်ဆရာဝန်နဲ့တူတယ်။နာကျင်စီမယ်ဒါပေမဲ့ကုသပေးနိုင်တယ်။အလိအညာတွေကတော့အကိုက်ခဲပြောက်စီနဲ့တူတယ်။နာတာကိုတော့တက်တာစီပေမဲ့ side effect တွေရှိနေတယ်။မြင်သည်များကြားသည်များဖတ်သည်များတွေအားလုံးကိုမယုံပါနဲ့အကြောင်းအကျိုးညီညွတ်မှုနဲ့မိခွန်းတွေကိုမေးပြီးတော့မှအမှန်တရားကိုရှာဖွေပါဥပိ္ပခါပြုနိုင်လောက်အောင်တန်ပါပါကိုနဲ့ထိုက်တန်တာကိုရအောင်စောင့်နိုင်လောက်တဲ့အထိအောင်စိတ်ရှိပါချမ်းသာဆုံးကြွယ်ဝမှုကဉာဏ်ပညာအတန်မာဆုံးလက်နက်ကစိတ်ရှိမှုအကောင်းဆုံးလုံခြုံရေးကတော့ယုံကြည်မှုပဲအကောင်းဆုံးစေးကတော့ရည်မောခြင်းတန်ကောင်းတာကအဲ့ဒီအရာတွေအားလုံးဟာအလကားရနိုင်တယ်ကိုကိုကိုပြန်တီထွင်ဖို့အသက်ကြီးသွားနေဆိုတာမရှိပါဘူးမင်းရဲ့အဆိုးဆုံးနဲ့အတန်မာဆုံးကြွက်သားဟာမင်းရဲ့စိတ်ဖြစ်တယ်ကောင်းကောင်းလေ့ကျင့်ပြပါပြင်းမှန်းကိုကြည့်ပြီးတော့မဆုံးဖြတ်ပါနဲ့စင်းရဲတဲ့အင်းကြီးအောင်မှာချမ်းသာတဲ့နှလုံးသားတစ်ခုရှိတတ်တယ်ကျမ်းမာရေးဆိုတာမင်းဘာတွေစားနေတယ်လဲဆိုတာထက်ဘာတွေတွေးနေတယ်လဲနဲ့ဘာတွေပြောနေတယ်လဲဆိုတာကပိုပြီးတော့အရေးကြီးတယ်မင်းတည့်ရထင်းနေတော့ဆရာကြီးဖြစ်သွားမှာမဟုတ်ဘူးဒီတော့တက်တက်တာတာနေပါနေတိုင်းမှာဆရာကြီးဖြစ်အောင်ကြိုးစားပါအဲ့ဒီအတိုင်းဆက်သွားပါနောက်တလားနောက်တစ်နှစ်မှာဘာတွေဖြစ်မလဲဆိုတာတွေးမနေပါနဲ့ကိုရှိမှာရောက်နေတဲ့24နာရီကိုအာယုံဆက်လုံနိုင်တာကိုလို့အဲ့ဒါဆိုလို့ရှိရင်ရောက်ချင်တဲ့နေရာနဲ့ပို့ပြီးတော့နှီးစက်လိမ့်မယ်ပြဿနာတွေပေါ်မှာအာယုံဆက်ရင်ပြဿနာတွေပဲပို့ပို့များလာမယ်ဖြစ်နိုင်တာတွေပေါ်မှာအာယုံဆက်ရင်အခွင့်အလမ်းတွေပို့ပို့ရလာမယ်ဘဝဆိုတာတိုလုံးတော့အကောင်းဆုံးတစ်ခုပေါ်မှာပဲအာယုံဆိုင်ပြီးတော့အလုပ်လုပ်ပါတော့
မင်းလူဖြစ်လာတာဟာတာမန်လူတယောက်ဖြစ်ဖို့လူဖြစ်လာတာမဟုတ်ဘူးအကောင်ဆုံးအတော်ဆုံးနဲ့အချမ်းသာဆုံးလူဖြစ်ဖို့လူဖြစ်လာတာမမေ့ပါနဲ့မင်းချစ်တဲ့အရာကိုမင်းဘဝရဲ့ဦးတည်ချက်ဖြစ်ဖို့ခွင့်ပြုရင်တရက်မှမင်းဟာပညာရှင်ဖြစ်လာနိုင်မယ်ကိုချစ်တဲ့အရာကိုချက်လက်မှတ်ဖြင့်ပြောင်းလဲနိုင်အောင်ကြိုးစားပါလူတိုင်းစီကနေပြီးတော့လေ့လာပါဒါပေမဲ့ဘသူနောက်ကိုမှမလိုက်ပါနဲ့မင်းရဲ့ဘဝမှာမင်းဟာအချိန်တော်တော်များများမင်းရဲ့ခေါင်းထဲမှာနေနေတယ်အဲ့ဒီနေရာကိုကောင်းတဲ့နေရာဖြစ်အောင်လုပ်ဖို့တေချာအောင်လုပ်ပါကိုရဲ့အနာရွတ်တီအတွက်ကိုဂုံယူပါသူတို့ဟာမင်းအသက်ရှင်လှုပ်ရှားခဲ့တယ်စ조사ခဲ့တယ်ဆိုတဲ့သက်တည်တွေဖြစ်နေလို့ပဲအဆိုးမြင်တဲ့သူတွေကိုမင်းတုံ့ပြန်မှုနည်းလေလေမင်းရဲ့ငြင်းချမ်းမှုကပိုများလေလေဖြစ်တယ်ဘဝမှာပြန်ပြင်လို့မရနိုင်တာနဲ့ပြန်မရနိုင်တဲ့အရာ၄ခုနံပါတ်1ပြောပြီးသွားတဲ့စကားလုံးနေနံပါတ်2လွဲချော်သွားတဲ့အခွင့်အလမ်းနေနံပါတ်3ကုံသွားတဲ့အခြေအနေနံပါတ်4ပျောက်ဆုံးသွားတဲ့ယုံကြည်မှုတွေကိုကိုချစ်ချင်အောင်ဆောင်ပြီးတော့မုန်းနေတဲ့လူအတုတွေနဲ့နေတာထက်တယောက်တည်းနေတာကပိုပြီးတော့ကောင်းပါလေ။စိတ်ဆိုတာဒေါသတွေအမုန်းတရားတွေမနာလိုမှုတွေအတွက်အမိုက်ပုံးတစ်ခုမဟုတ်ပါဘူး။ပျော်ရွှင်မှုချစ်ချင်းမေတ္တာနဲ့ချစ်စရာကောင်းတဲ့အမှတ်တရလေးတွေသိမ့်ထားတဲ့ယတနာတိုက်တစ်ခုပါရောက်နေတဲ့နေရာကစပါရှိတာတွေကိုအသုံးပြုပါလုံနိုင်တာတွေကိုလုပ်ပါယုံကြည်ခံရခြင်းယူသားပါယူသားခြင်းစစ်မှန်ပါစေစစ်မှန်ခြင်းကိုကကိုအတိုင်းပဲနေပါဘဝမှာပျော်ရွှင်ဖို့အတွက်လိုက်နိုင်ရမယ့်စီမင်း6ခု1ဘယ်တော့မှမမိုးပါနဲ့2စိတ်မပူပါနဲ့3ရိုးရိုးရှင်းရှင်းနေထိုင်ပါ4နည်းနည်းလေးပဲမျှော်လင့်ပါ5အများကြီးပေးပါ6အမြဲတမ်းပြုံးထားပါဆူညံတန်တွေဟာတတ်မာတယ်ငြိမ့်နေတာဟာအားနေတယ်လို့မင်းဘယ်တော့မှမထင်ပါနဲ့နော်မင်းကိုမင်းယုံကြည်ပါဘယ်သူတယောက်ကမှဘယ်အရာကမှမင်းကိုမတားဆီးနိုင်တော့ဘူးပြည့်စုံဖို့ပူပန်နေတာတွေကိုရက်တက်လိုက်ပြီးတော့ယူသားလိုက်စမ်းပါတဝဝရှိပါနောက်ကိုဆုတ်ပါတွေးပါပြီးမှပြန်လဲတုံ့ပြန်ပါအများကြီးမယုံကြည်နဲ့အများကြီးမချစ်နဲ့အများကြီးလဲမျောလင့်မထားနဲ့ဘာကြောင့်လဲဆိုတော့အများကြီးဆိုတဲ့အရာကမင်းကိုအများကြီးနာကျင်စေလို့ပဲပေးပါဒါပေမဲ့မင်းကိုမင်းအတုံးချခံဖြစ်ခွင့်ကိုတော့မပေးပါနဲ့ဖြစ်ပါနှလုံးသားကိုတော့နာကျင်အောင်စော်ကားတာကိုတော့
ခွင့်မပြုပါနဲ့ယုံကြည်ပါငတုံးမဖြစ်ပါစေနဲ့နားထောင်ပါဒါပေမဲ့ကိုယ့်ရဲ့ကိုယ်ပိုင်အတန်တွေကိုတော့မပြောက်ပါစေနဲ့အတ္တကိုတတ်ပြစ်အချစ်ကိုတန်မိုးထားဆက်ပြီးတော့ပြုံးထားအတင်းပြောတာတွေကိုဖြောက်အောင်မြင်မှုကိုရယူမနာလိုတာတွေနဲ့ဝေးဝေးနေဘဟုတုတ္တတွေကိုဆက်ရှာယုံကြည်မှုကိုဆက်ပြီးတော့ယုံကြည်ပါလူတိုင်းလုံနေပြီမဲ့မှားတဲ့အရာကမှားတာပဲဘယ်သူမှမလုံလဲမှန်တဲ့အရာကမှန်နေတာပဲတန်ရာရလိုက်တာဟာမင်းအဖြစ်မဟုတ်ပါဘူးအနာချက်အောင်လုပ်ရမှာကတော့မင်းရဲ့တာဝန်ပါဘဝဆိုတာဘယ်နှကြိမ်လဲကျသွားတယ်လဲဆိုတာကိုဆိုလိုတာမဟုတ်ပါဘူးဘယ်နှကြိမ်ပြန်ထနိုင်ခဲ့တယ်လဲဆိုတာကိုဆိုလိုတာပါမင်းစူးစမ်းရုံးကန်နေရတယ်ဆိုတာဟာကြရှုံးနေတယ်လို့ဆိုလိုတာမဟုတ်ဘူးနော်အတွေးခေါင်တာဟာမင်းရဲ့ပျော်ရွှင်မှုကိုဖြည့်ဆည်းပြည့်နှံ့တယ်လို့အာယုံနဲ့နှောက်စီတယ်။တကယ်ဖြစ်ပြည့်နေတဲ့အရာတွေကိုလည်းပိုဆိုးလာစီတယ်။အတက်ဝဝရှူပါ။ကိုယ့်ကိုယ်ကိုယုံကြည်မှုရှိပါ။ယူကျိုးပါ။အလုပ်ကြိုးစားပါ။ကျင်နာပါ။ဘဝဆိုတာဆရာခိုင်နှုန်းမင်းစီကိုဖြစ်ပြက်နေတဲ့အရာတွေဖြစ်ပြီးတော့90ရာခိုင်နှုန်းကတော့မင်းရဲ့တုံ့ပြန်မှုတွေဖြစ်တယ်ကိုကိုကောင်းတဲ့စိတ်ခံစားချက်တွေဖြစ်လာအောင်လှုပ်ဆောင်ပေးနိုင်တဲ့လူတွေနဲ့ပဲကိုကိုကိုဝန်းရံထားပါညီမြမှုမြတ်တမှုဆိုတာဟာမင်းရှာတွေ့တဲ့အရာမဟုတ်ပါဘူးမင်းဖန်တီးထားတဲ့အရာဖြစ်ပါတယ်နေ့တိုင်းဟာစိတ်ချမ်းသာစရာတွေခြိပဲဖြစ်တယ်စိတ်ပူပန်နေတာတွေကိုကန့်ထုတ်လိုက်ပါကိုယ့်ဘဝမှာရှိတဲ့ကောင်းတာတွေအလုံးအတွက်ကိုကျေးဇူးတင်ပါဘဝရဲ့အလားပါဆုံးနေ့တွေကိုရဖို့နေ့တိုင်းကိုအခွင့်အရေးတွေပေးပါ။ကြာရှုံးခြင်းဟာဘဝရဲ့အစိတ်ပိုင်းဖြစ်ပြီးတော့ပြန်လည်ထနိုင်ခြင်းဟာနေထိုင်ခြင်းဖြစ်တယ်။ကိုယ်ကိုအကြောက်ဆုံးတွေဖြစ်စေတဲ့အရာတွေနဲ့အတူတူနေထိုင်ပါ။ဘာကြောင့်လဲဆိုတော့သူတို့ကကိုယ်ကိုတူတက်လာအောင်အကူအညီပေးနိုင်လို့ပဲကိုယ့်ရဲ့ဘေးနားမှာဖြစ်ပျက်နေတဲ့အနေအထားတွေကိုမထိန်းချုပ်နိုင်ရင်တောင်းကိုယ့်ရဲ့စိတ်ဝင်စားမှုဥတီချက်ကိုကိုယ်ကြိုက်သလိုရွေးချယ်နိုင်တယ်ကျင်နာတတ်ပါစေအဲ့ဒီအရာကမင်းကိုလှပလာစေတယ်ဘဝမှာမင်းဟိုတုန်းကဘသူဖြစ်ခဲ့တယ်လဲဆိုတာအရေးမကြီးပါဘူးအခုမင်းဘသူဖြစ်နေတယ်လဲဆိုတာနဲ့မင်းဘသူဖြစ်တော့မလဲဆိုတာကအရေးကြီးတာပါပေးကန်လိုက်လို့စင်းရဲသွားတဲ့လူလောကမှာမရှိသေးပါဘူးဘဝဆိုတာတူတယ်ငင်းခုန်ဖို့နဲ့ရံဖြစ်ဖို့အချိန်မရှိဘူးကိုနဲ့အတူတူနေနေတဲ့သူတွေကိုရဲ့တငယ်ချင်းတွေနဲ့မိသားစုဝင်တွေကိုချစ်ခင်မြတ်လို့ပါသူတို့ကိုပြုံးရည်သွားအောင်လုပ်လိုက်စမ်းပါလူတယောက်ရဲ့ဘဝမှာအကြီးမားဆုံးနေ့နှစ်နေ့ရှိတယ်သူမွေးတဲ့နေ့နဲ့
ဘာကြောင့်သူဖြစ်နေရတယ်လဲဆိုတာကိုရှာဖွေတွေ့ရှိသွားတဲ့နေ့ပဲ။အောင်မြင်မှုဟာလှုပ်ခြင်းနဲ့အချင်းထလှုပ်လို့ရလာတဲ့အရာမဟုတ်ဘူး။အစဉ်အဆက်မပြတ်လှုပ်နေတဲ့အရာတွေစီကလာတာပါ။တခါတလေမှာလူတယောက်ရဲ့အာယုံစိုက်မှုကိုရဖို့အခုမင်းသူ့ကိုပေးနေတဲ့အရာတွေကိုရက်လိုက်ရမယ်ပျော်ရွှင်မှုကိုတားဆီးနိုင်တဲ့အရာနှစ်ခုတစ်ခုကအတိတ်ထဲမှနေခြင်းနဲ့နောက်တစ်ခုကသူများတွေဘာတွေလုပ်နေတယ်လဲဆိုတာကိုလိုက်ပြီးတော့လေ့လာသုံးသပ်နေခြင်းပဲမင်းရဲ့တိတ်ဆိတ်ညီတက်မှုကိုတောင်နားမလဲတဲ့သူဟာမင်းရဲ့စကားလုံးတွေကိုလည်းနားလည်မှာမဟုတ်ပါဘူးဆုံဆုံးသွားမှာကိုကြောက်နေတဲ့မင်းရဲ့စိတ်ကိုတွားခွင်းပြုဖို့မင်းကိုမင်းလေ့ကျင့်ပေးရမယ်အဆိုးမြင်တဲ့အတွေးတွေကမင်းရဲ့စိတ်ထဲမှာတန်ကြီးတက်စီလိမ့်မယ်အကောင်းမြင်တဲ့အတွေးတွေကတော့မင်းရဲ့စိတ်ကိုတိဆောက်ပေးလိမ့်မယ်ကိုကိုကိုအထင်သေးနေတာတွေကိုရက်ပြီးတော့မှကို့မှာရှိတာတွေအတွက်ကိုအခုကစပြီးတော့ကိုကိုကိုချီးမြှောက်လိုက်စမ်းပါတယောက်ယောက်ကမင်းကိုယုံကြည်မှုရောချစေဖို့နှိမ့်ချပြီးတော့ပြောနေတယ်ဆိုလို့ရှိရင်အဲ့ဒီခဏအတာအတွင်းမှာမင်းဟာနားမကြားတဲ့သူလို့နေပြလိုက်စမ်းပါတည်ငြိမ်မှုနဲ့အားလုံးကိုထိန်းချုပ်နိုင်မှုကိုယ့်ရဲ့စိတ်ကိုယ်ကိုလေ့ကျင့်ပေးပါမင်းမှတ်ထားရမှာကဘဝဆိုတာခဏပဲမတည်ကြဘူးဘဝထဲမှာတည်မြဲတဲ့အရာဆိုတာဘာမှမရှိဘူးစိတ်ချမ်းသာကျေနပ်စရာကောင်းတဲ့ဘဝကအောင်မြင်တဲ့ဘဝထက်အစတရာလောက်ပိုပြီးတော့ကောင်းပါတယ်စိတ်ချမ်းမြေ့မှုကအောင်မြင်မှုထက်ပိုပြီးတော့အရေးကြီးတယ်မင်းရဲ့အဆိုးဆုံးရန်သူကကိုပိုင်မကောင်းတဲ့အတွေးတွေနဲ့ကာကွယ်မထားတဲ့အတွေးတွေပါအဲ့ဒီအတွေးတွေလောက်အန္တရာယ်ပြုနိုင်တဲ့သူမရှိပါဘူးဒီတော့ကိုယ့်ရဲ့အတွေးတွေကိုထိန်းချုပ်ပါမင်းရဲ့အကောင်းမြင်တဲ့အတွေးတွေကမင်းရဲ့အကောင်းဆုံးတငယ်ချင်းထက်ပိုပြီးတော့မင်းကိုကူညီနိုင်တယ်ငွေတို့ချမ်းသာမှုတို့ဆိုတာဘဝရဲ့ပန်းနိုင်မဟုတ်သေးပါဘူးတကယ်ဘဝပန်းနိုင်အစ်စ်ကိုတွားနိုင်ဖို့အတွက်လမ်းတစ်ခုသာဖြစ်ပါတယ်ကိုကိုနာကျင်စေတဲ့သူတယောက်အတွက်ဘယ်တော့မှမငုံချွေးပါနဲ့ပြုံးပြုံးလေးနဲ့ပြောလိုက်ပါမင်းထဲပိုကောင်းတဲ့ငါဖြစ်ဖို့အတွက်အခွင့်ရေးပေးတဲ့မင်းကိုကျေးဇူးအများကြီးတင်ပါတယ်လို့ပြောလိုက်ပါကိုယ့်ရဲ့အစီအစဉ်တွေကိုဘယ်သူကမှပြောမပြပါနဲ့ကိုယ့်ရဲ့ရလက်တွေကိုပဲချပြလိုက်ပါဘဝတွေကနေပြီးတော့လေးလာခွင့်ရလိုက်တာတခုရှိတယ်အဲ့ဒါကဘာလဲဆိုတော့ငါရဲ့ခံစားချက်တွေကိုရောင်းလို့ရတဲ့ဈေးခွက်မရှိသေးဘူးအဲ့ဒီတော့ခံစားချက်တွေကိုမကြော်ညာတော့ဘူးငါရဲ့သဘောထားတွေကိုပဲချပြတော့မယ်ဆိုတာပါပဲအရှုံးမပေးပါနဲ့မင်းရဲ့နေ့ကိုရောက်တော့မယ်အချိန်တစ်ခုပဲလိုတော့တာပါယုံကြည်မှုဆိုတဲ့အဓိပ္ပာယ်ဟာအားလုံးပါပဲဒါပေမဲ့အဲ့ဒီယုံကြည်မှုပြတ်သွားတဲ့အခါ sorry ဆိုတဲ့စကားလုံးဟာတော့အလကားအရာပါ
မင်းအမြဲတမ်းမှတ်ထားရမှာကအခုမင်းရဲ့လက်ရှိအခြေအနေဟာနောက်ဆုံးမင်းရဲ့ပန်းနိုင်မဟုတ်သေးဘူးအကောင်းဆုံးတွေလာတော့မယ်နော်မင်းငါကိုဘလောက်ကယူစိုက်ကြောင်းပြဖို့ငါတေမငါရင်စာပနာကိုမလာပါနဲ့ငါအသက်ရှင်နေတုန်းမှမင်းငါကိုဘလောက်ကယူစိုက်ကြောင်းပဲပြပေးပါခက်ခဲတွေကမင်းရဲ့ဘဝကိုဖျက်ဆီးဖို့လာတာမဟုတ်ဘူးမင်းမှာရှိတဲ့ပုံအောင်းနေတဲ့အစွမ်းအစတွေနဲ့စွမ်းအားတွေကိုကိုယ်တိုင်နားလည်အောင်သိရှိဖို့အတွက်ကူညီပေးဖို့လာတာဘဝဟာလှပတယ်ပြီးသွားတဲ့တရက်တနာရီတမိနစ်လေးတွေဘယ်တော့မှထပ်မရတော့ဘူးဒါကြောင့်ရန်ဖြစ်တာဒေါသဖြစ်နေတာတွေရက်ပြီးတော့လူတိုင်းကိုချစ်ချစ်ခင်ခင်နဲ့ပဲစကားပြောပါ။နာကျင်မှုတိုင်းကသင်ခန်းစာတစ်ခုပေးတယ်။သင်ခန်းစာတိုင်းကလူတစ်ယောက်ကိုပြောင်းလဲပေးနိုင်တယ်။တခြားသူတယောက်ရဲ့မိုးတိမ်လေးကိုတတ်တန့်လေးတစ်ခုထည့်ပေးနိုင်အောင်ကြိုးစားပါ။ငါဟာဖောက်ထားတဲ့လမ်းရဲ့ဥဆောင်မှုနောက်ကိုမလိုက်ဘူး။ငါလမ်းကိုငါဖောက်ပြီးတော့ရှောက်မယ်။ပြီးရင်ငါခြေရာတွေခြံထားခဲ့မယ်။တဏှာရင်တော့ပြောချင်ရင်အိပ်ပါ။တသက်တာပြောချင်ရင်တော့လူတစ်ယောက်ကိုကူညီလိုက်ပါ။ကိုမကြီးမားတဲ့အိမ်မက်တွေရှိရင်အခုချက်ချင်းစလုပ်ပါကိုလိုချင်တဲ့အိမ်မက်တစ်ခုကိုပြောင်ပြောင်တင်းတင်းပြောပြီးတော့လှုပ်လိုက်ချင်းမှာစွမ်းအားတွေအပြည့်ရှိနေတယ်စောင့်နေရတဲ့သူအတွက်အချိန်ကကြာတယ်ကြောက်နေရတဲ့သူတွေအတွက်အချိန်ကမြန်တယ်ငိုကြွေးနာကျင်နေရတဲ့သူအတွက်ကတော့အချိန်ကသိရှိတယ်ပျော်ရွှင်နေတဲ့သူအတွက်ကတော့အချိန်ကတိုတယ်။ဒါပေမဲ့ချစ်တတ်တဲ့သူတွေအတွက်ကတော့အချိန်ဟာထာဝရပဲ။ကလေးတိုင်းဟာတော်တဲ့ပညာရှင်တွေဖြစ်ကြတယ်။ပြဿနာတွေကတော့အဲ့ဒီကလေးတိုးတက်ဖို့နဲ့အဲ့ဒီအနေထားကိုဆက်လက်ထိန်းသိမ်းထားဖို့သူနဲ့အတူတူရှိနေတဲ့အရာပဲ။မင်းရဲ့ချစ်ခြင်းမေတ္တာမင်းရဲ့မေတ္တာတရားတွေနဲ့ထိုက်တန်တဲ့သူတယောက်ကိုမင်းစัจ java လာတစ်ခုလုံးပတ်ပြီးတော့ရှာနိုင်တယ်ဒါပေမဲ့မင်းတွေ့မှာမဟုတ်ဘူးဘာလို့လဲဆိုတော့အဲ့ဓာတွေနဲ့ထိုက်တန်တဲ့သူဟာမင်းကိုယ်တိုင်ဖြစ်နေလို့ပဲတတိတွေကအချိန်ဒီစီမှာယင်းနှိမ့်နေပြီမဲ့စင်ရဲသားတွေကတော့ငွေဒီစီမှာယင်းနှိမ့်နေကြတယ်မင်းလိလာလီလီဝင်ငွေပူရလီလီပဲမင်းရဲ့စိတ်ကိုဂယုဆိုင်မင်းရဲ့ခန္ဓာကိုယ်ကမင်းကိုကျေးဇူးတင်လိမ့်မယ်မင်းရဲ့ခန္ဓာကိုယ်ကိုဂယုဆိုင်မင်းရဲ့စိတ်ကမင်းကိုကျေးဇူးတင်လိမ့်မယ်ဆိုးရွားတဲ့မင်းကအကြောင်းတွေကိုစိတ်ပူပြီးတော့ဒီနေ့ကိုမဖြတ်စည်းပါနဲ့ဥပိ္ပခာပြုလိုက်ပါလူတွေကိုယ့်ကိုလေးစားအောင်လုပ်ရမယ့်အချက်၅ချက်၁ဂရုတည်ပါ၂ပွင့်လင်းတဲ့စိတ်ရှိပါစေ၃မကြွားမဝါထောင်လွှားတဲ့စိတ်မရှိပါနဲ့အပြုမှုတွေမလုပ်ပါနဲ့၄တခြားသူတွေရဲ့အချိန်ကိုမဖြုံးပါနဲ့၅သူများတွေကိုလေးစားပါဒီလိုပါမှာအမုန်းတရားကပြဿနာပေါင်းများစွာကိုဖြစ်စေတယ်ဒါပေမဲ့ပြဿနာတစ်ခုလေးကိုတောင်မှဖြေရှင်းမပေးနိုင်ပါဘူးလူတွေကိုစပြောဂယုမဆိုင်တော့လို့မကောင်းတဲ့ပေါင်းသင်းဆက်ဆံရင်ပြတ်သားမှာမဟုတ်ပါဘူးကိုယ့်ကိုယ်ကိုစပြီးတော့
ဂယုဆိုင်လိုက်တဲ့အချိန်မှာပေါင်းတင်ဆက်ဆံရေးတွေပြတ်သွားမှာဘဝမှာအခန်းဆက်ပေါင်းများစွာရှိတယ်မကောင်းတဲ့အခန်းဆက်တစ်ခုဆုံးသွားတာဟာစာအုပ်တအုပ်လုံးပြီးသွားတာမဟုတ်ပါဘူးအဲ့ဒီစာအုပ်ရဲ့အဆုံးသတ်မဟုတ်သေးပါဘူးကိုရွေးချယ်ထားတဲ့ဘဝကိုပဲကိုရမှာနော်လူတယောက်ကိုသူ့ပုံစံအတိုင်းသူရှိတာကိုပဲမြင်မှာကိုမြင်ခြင်းတဲ့အတိုင်းကိုဖြစ်စေခြင်းတဲ့အတိုင်းမမြင်ပါနဲ့အဲ့လိုမမြင်တတ်အောင်လဲလေ့လာပါအကြဆုံးအာယုံစိုက်လာတဲ့အရာဟာအတန်မာဆုံးအရာဖြစ်လာလိမ့်မယ်စိတ်ပြက်စရာတွေပေါ်မှာအာယုံစိုက်တဲ့လောက်ကိုယ့်ရဲ့စိတ်ချမ်းသာစရာတွေပေါ်မှာလည်းအာယုံစိုက်ပါနေ့တိုင်းကတော့တူမှမဟုတ်ဘူးတစ်ခါတလေမှပျော်လိမ့်မယ်နောက်နေ့မှဝမ်းနေရလိမ့်မယ်အားလုံးဟာအဆင်ပြေပါတယ်တကယ်ကိုအဆင်ပြေပါတယ်လူတွေကမင်းပြောခဲ့တာတွေမင်းလုပ်ခဲ့တာတွေကိုမေးကောင်းမေးလိမ့်မယ်ဒါပေမဲ့သူတို့ကိုဘလို့ခံစားရအောင်လုပ်ခဲ့တယ်လဲဆိုတာကိုတော့ဘယ်တော့မှမမေ့ဘူးနော်အတိတ်ကိုပြောင်းလဲခြင်းနဲ့စိတ်နဲ့အနာဂတ်ကိုထိန်းချုပ်ခြင်းနဲ့စိတ်တွေကိုစွန့်လွှတ်လိုက်မှသာမင်းရဲ့ငြိမ်းချမ်းမှုကိုရလိမ့်မယ်လောကကြီးကမင်းလိုချင်တာထက်မင်းလိုအပ်တာကိုပို့ပြီးတော့ပေးလိမ့်မယ်ဆွေးနွေးတာဟာငင်းခုန်တာထက်ပို့ပြီးတော့ကောင်းပါတယ်ငင်းခုန်ခြင်းဟာဘယ်သူမှားတယ်လဲဘယ်သူမှန်တယ်လဲဆိုတာကိုရှာဖွေတာဖြစ်ပြီးတော့ဆွေးနွေးတာကတော့အမှန်တရားကိုရှာဖွေဖို့ဖြစ်ပါတယ်မင်းရှာနေတဲ့အဖြစ်တွေဟာမင်းရဲ့စိတ်အလုံးရှုပ်နေတဲ့အချိန်မှာဘယ်တော့မှအဲ့ဒီအဖြစ်တွေလာမှာမဟုတ်ဘူးမင်းရဲ့စိတ်တည်ငြိမ်နေတဲ့အချိန်ကြောင့်မှလာမှာပါမင်းတတိထားမိတဲ့အရာတိုင်းကိုတုံ့ပြန်နေဖို့မလိုအပ်ပါဘူးဆူတောင်းနေဆိုတာကစကြဝဠာကြီးကိုစကားတွေပြောတာဖြစ်ပြီးတော့တရားထိုင်ခြင်းကတော့နားထောင်နေတာဖြစ်ပါတယ်အကျောက်တရားကရန်သူဖြစ်ပါတယ်ဟိုတုန်းကတော့အမုန်းတရားကရန်သူလို့ထင်ခဲ့တာဒါပေမဲ့မှားပါတယ်အကျောက်တရားဟာရန်သူဖြစ်ပါတယ်ကျင်နာမှုနဲ့အမှန်တရားကိုရွေးရမယ်ဆိုလို့ရှိရင်အကျင်နာမှုကိုပဲရွေးလိုက်ပါအားလုံးမှန်ကန်သွားပါလိမ့်မယ်မင်းတွေးတာဟာမင်းဖြစ်လာတယ်မင်းခံစားတာကိုမင်းဆွဲဆောင်နိုင်တယ်မင်းစိတ်ခူးထားတာတွေကိုမင်းဖန်တီးပြလိမ့်မယ်ဘဝဆိုတာဆွဲထားတာနဲ့သွားခွင့်ပြုလိုက်တာနှစ်ခုကိုညီမြအောင်ချိန်ညင်းဖြစ်တယ်ရင်းချက်ချင်းဆိုတာအရာဘယ်နှခုလောက်ဟာကိုယ့်ရဲ့သဘောထားမှတ်ချက်မလိုဘူးလဲဆိုတာသိရှိခြင်းပဲနားလည်ခြင်းပဲပြောင်းလဲဖို့တော့စွမ်းရည်မရှိတဲ့သူတွေအတွက်နဲ့ဒေါသတွေထွက်မနေပါနဲ့တိတ်တိတ်ကလေးအသေးအလေးကြိုးစားပါအောင်မြင်မှုကိုပဲစုညံသွားပါစေဘဝမှာတခါမှမရဘူးတာကိုလူကြည့်ရင်တခါမှမလုပ်ဘူးတဲ့အကြောင်းအရာတွေကိုလုပ်ဖို့ဆန္ဒပြင်းပြနေရမယ်
င်းကိုအဆုံးဖြတ်ပြီးမဲ့အရာနှစ်ခုနံပါတ်၁ဘာမှမရှိသေးတဲ့အချိန်မှာမင်းရဲ့စိတ်ရှိတီးခံမှုနံပါတ်၂မင်းမှာအားလုံးရှိနေပြီဆိုလို့ရှိရင်မင်းရဲ့စိတ်နေသဘောဒါဘဝမှာအကြီးမားဆုံးစိတ်ချမ်းသာမှုကတော့လူတွေကမင်းကိုမလုံနိုင်ဘူးလို့ပြောတဲ့အရာတွေကိုမင်းလုံနေတဲ့အချိန်လေးပဲမြစ်တွေဟာကြောက်ဆောင်တွေကိုဖြတ်ပြီးတော့စီးနိုင်နေဆိုတာသူတို့ရဲ့စွမ်းအားကြောင့်မဟုတ်ဘူးသူတို့ရဲ့အစဉ်အဆက်မပြတ်လှုပ်ဆောင်ချက်ကြောင့်ပဲဖြစ်တယ်ပြင်းမြောက်ဖို့အတွက်အချိန်တစ်ခုယူရမှာမို့တော့ကိုယ့်ရဲ့အိမ်မက်တွေကိုလက်မလျှော့ပါနဲ့။ဘာပဲဖြစ်ဖြစ်အချိန်ကကုန်သွားမှာမို့ပါ။မင်းရဲ့ပန်းနိုင်ကိုလူတွေကဟားတိုက်မရီမောသေးရင်မင်းရဲ့ပန်းနိုင်ဟာတိတ်ပြီးတော့သေးနေလို့ဖြစ်နေပြီ။မင်းစတင်မှုအတွက်ကြီးကျယ်စရာမလိုပါဘူးကြီးကျယ်ဖို့အတွက်ပဲစတင်ရမှာမင်းဘဝမှာပျော်ရွှင်ခြင်းပန်းနိုင်တစ်ခုကိုပဲမင်းချီတောင်းရမှာလူတွေနဲ့အရာဝတ္ထုတွေမဟုတ်ဘူးငါရွေးချယ်ထားတဲ့ဘဝကိုပဲငါရတာမင်းမရဲလိုက်သည်၍မင်းဘလောက်ပဲနှင်းအောင်တွားနေပါစေပြဿနာမရှိပါဘူးကိုယ့်ရဲ့ပါရမီကအလုံမကြိုးစားရင်အလုံကြိုးစားမှုနဲ့ကိုယ့်ရဲ့ပါရမီကိုအနိုင်ပိုင်းရမယ်ကြာရှုံးမှုတွေထက်တန်တရားတွေကမင်းရဲ့အိမ်မက်တွေကိုပို့ပြီးတော့တက်ဖြစ်နေတယ်တနည်းနည်းအားကိုတွားဖို့ရောက်ဖို့ခြေလန်းတလန်းဟာအခုနေနေတဲ့နေရာမှာဆက်ပြီးတော့မနေချင်တော့ဘူးဆိုတာဆုံးဖြတ်ချက်ချနေတာပဲတိတာဟာမလုံတော့ဘူးအတုံးချရမယ်လှုပ်ချင်စိတ်တစ်ခုလေးရှိုံနဲ့မလုံတော့ဘူးလှုပ်ကိုလှုပ်ရမယ်ဆရာတွေဟာတပည့်တွေကြိုးစားထားတာထက်ကိုပို့ပြီးတော့အကျိန်ပေါင်းများစွာကြာရှုံးမှုတွေမင်းမလုံချင်ဆုံးဖြစ်လို့ရှောင်နေတဲ့လှုပ်ဆောင်ချက်တစ်ခုထဲမှာမင်းရဲ့အကြီးအမားဆုံးအခွင့်အလမ်းတွေရှိနေတယ်တစ်ခုတည်းသောတိုက်ခိုက်မှုနဲ့နောက်ဆုံးတိုက်ခိုက်မှုကိုမင်းမရှုပ်ထွေးပါစေနဲ့မိတ်ဆွေအစ်စ်တွေဟာကိုစီကနေဘယ်တော့မှခွဲမသွားဘူးလူချင်းဝေးသွားရင်တောင်နှလုံးသားချင်းကတော့နီးနေစေပါပဲကောင်းတဲ့အဖြစ်ပြက်တွေရလက်တွေအတွေးတွေဟာကောင်းတဲ့သဘောထားရဲ့တုံ့ပြန်ချက်တွေပဲဖြစ်ပါတယ်အကောင်းမြင်ခြင်းရောအစိုးမြင်ခြင်းရောအတွက်တုံးလိုက်ရတဲ့စွမ်းအင်ဟာအတူတူပါပဲဒါပေမဲ့ကွာခြားချက်ကတော့တစ်ခုကကိုယ့်ရဲ့စွမ်းအင်တွေကိုညှော့သွားစေပြီးတော့နောက်တစ်ခုကတော့ကိုယ့်ရဲ့စွမ်းအင်တွေကိုပူပူပြီးတော့တိုးလာစေတယ်မှန်ကန်တဲ့ခံယူချက်နဲ့သဘောထားဟာမင်းရဲ့ဘဝကိုပြောင်းလဲနိုင်တယ်ကိုကိုကိုဂုံယူနေရအောင်လုပ်ပါမင်းရဲ့စိတ်ကမင်းပြောတာတွေကိုပဲယုံကြည်တယ်သူ့ကိုအမှန်တရားတွေနဲ့ယုံကြည်မှုတွေကိုမေတ္တာနဲ့ကြွေးမွေးပါမနတိုင်းနိုးထလာတဲ့အခါတွေးရမှာကဒီနေ့ဟာအသက်ရှင်ဖို့တွေးခေါ်ဖို့ပျော်ရွှင်ခံစားဖို့နဲ့ချစ်ခင်ဖို့အတွက်တံပိုးရှိတဲ့အခွင့်အလန်းတွေပေးနိုင်တဲ့
နေ့တနေ့ပဲလို့တွေးပါကိုကိုကိုဂရုစိုက်ခြင်းဟာအလုပ်ပြီးမြောက်မှုကိုပေးနိုင်တယ်အနာဂတ်ထဲကကိုကိုကိုကပြန်ပြီးတော့ဂျေဇူးတင်နိုင်ဖို့ဒီနေ့တခုခုစလုပ်ပါဘဝရဲ့အကြောင်းလေးကိုတွေးနေတဲ့အခါဒါလေးကိုစဉ်းစားပါ1ဘယ်လောက်ပဲများပြားတဲ့အပြစ်မှုမျိုးကိုမဆိုအတိတ်ကိုပယ်မဖြတ်နိုင်ပါဘူးဘယ်လောက်ပဲများပြားတဲ့စိတ်ပူပန်မှုတွေကလည်းအနာဂတ်ကိုမပြောင်းလဲနိုင်ပါဘူးခရီးရဲ့အဆိုးမှုတွေးပြီးတော့နေထိုင်ခြင်းဟာကိုယ့်ကိုယ်ကိုနာကျင်စေတယ်အဲ့ဒီတော့အခုအခိုက်အတန့်လေးတွေကိုအာယုံဆိုင်ပြီးတော့ဒီနေ့ရောက်နေတဲ့နေရာအတွက်ကျေးဇူးတင်ပါကိုယ့်ရဲ့စွမ်းအားတွေကိုကာကွယ်ဖို့တခါတလေကိုယ့်ရဲ့တန်ဓိဋ္ဌာန်တွေကိုပယ်ဖြတ်လဲအဆင်ပြေတယ်စိတ်ကိုပြောင်းရင်လဲအဆင်ပြေတယ်တယောက်တည်းနေလိုက်တာလဲအဆင်ပြေတယ်နားရဲယူလိုက်တာလဲအဆင်ပြေတယ်ဘာမှမလုပ်လဲအဆင်ပြေတယ်စကားကြဲကြဲပြောလိုက်တာလဲအဆင်ပြေတယ်ဥပိ္ပခာပြုလိုက်တာလည်းအဆင်ပြေပါတယ်တခြားသူတွေနဲ့အဖြစ်ပြက်တွေကမင်းရဲ့စိတ်ခံစားချက်တွေကိုမထိန်ချုပ်နိုင်ဖို့မင်းကိုယ်တိုင်ရွေးချယ်လိုက်တဲ့အခိုက်အတန့်လေးတွေဟာမင်းရဲ့အတွင်းငြင်းချမ်းမှုစတင်စေတယ်တည်ငြိမ်ခြင်းဟာလူသားတစ်ယောက်အတွက်စူပါပါဝါပုံကြီးမချင်ချင်းအရာအလုံးကိုပါစနဲ့မခံစားခြင်းကစိတ်ကိုကြည်လင်စေသလိုနှလုံးသားကိုလည်းငြိမ်းချမှုပေးနိုင်တယ်အရာတော်တော်များများကိုဥပိ္ပခာပြုဖို့လေ့လာခြင်းဟာအတွေ့ငြိမ်းချမှုရဖို့အကြီးအကျယ်ဆုံးနိလန်တစ်ခုတည်းကနိလန်တစ်ခုပါပဲတခြားသူတွေပြောနေတာကိုမျက်စိစုံမှိတ်ပြီးတော့မယုံပါနဲ့ကိုယ့်အတွက်တန်ဓိဋ္ဌံပြတ်သားမှုရှင်းလင်းတဲ့ငြင်းချမ်းမှုတွေကိုတည်ပေးနိုင်တဲ့တည်ဆောင်နိုင်တဲ့အရာတွေကိုမင်းအောင်ကြည့်ပါအဲ့ဒါကမင်းလိုက်ရမယ်လမ်းပဲလူတွေအနှစ်သက်ခံရဖို့တန်ဖိုးထားခံရဖို့ကယူဆိုင်ခံရဖို့မင်းမှာအကြောင်းပြချက်တခုတော့ရှိပါစေ။ဒါကတော့မြတ်ဗုဒ္ဓဟောခဲ့တဲ့တရားတွေတည်းကနေပြီးတော့ကောက်နှုတ်ထားတဲ့ဆိုရိုးတွေပဲဖြစ်ပါတယ်။ကောင်းမွန်ငြိမ်းချမ်းစွာအိပ်စက်နိုင်ဖို့ကိုလည်းဆုတောင်းပေးလိုက်ပါတယ်။ကျွန်တော်ကတော့ကိုညာလေးအောင်ပါ။